ஆற்றுணர்வு ஆலோயே ஆலோயே ပကိုးပကြီးဆရာတွေရဲ့ပကြီးလက်ရာတွေစုစည်းပြတ်တက်ထားတဲ့ပကိုး attitude 2017 art exhibition ပြည်ပြပွဲကိုဩဂုတ်လ၂ရက်နေ့ကစပြီးဘိုးချုပ်အောင်စန်းဈေးမှာရှိတဲ့ MAOC art gallery မှာပြုလုပ်နေပါတယ်။ပြည်ပြပွဲမှာပကိုးပကြီးဆရာ16ယောက်ဖန်တီးထားတဲ့ပကြီးလက်ရာတွေကိုတွေ့ရမှာဖြစ်ပြီးအဲ့ဒီပကြီးကားတွေထဲကနေမြမယဉ်ကျေးမှုဓလေ့ထုံတန်းတွေချင်းရှားသူတို့ရဲ့ရုပ်ပုံတွေတိုင်းရင်းသားတွေရဲ့ဓလေ့လူတွေရဲ့အဖြစ်အပျက်လှုပ်ရှားမှုတွေနဲ့ငင်းချမ်းရေးကိုဖော်ဆောင်တဲ့ဖန်တီးမှုတွေကိုတွေ့မြင်ရမှာပါ။ပကြီးဆရာတယောက်ရဲ့လက်ရာပကြီးမှာခန်းစားချက်အားနည်းနေရတာတွေကရေးဆွဲမှုနဲ့ဆိုင်တယ်လို့ပကြီးဆရာတင့်ထူအောင်ကဆိုပါတယ်။ဒီရေးတဲ့အပေါ်မှာလည်းအများကြီးမူတည်ပါတယ်နော်။ဒါကြောင့်လည်းဆိုလို့ရှိရင်ပြည်တွင်းကတိတ်မှုရလို့ဆိုတာလည်းဒီတွင်းမှာဒီအလုပ်ပညာနဲ့ပတ်သက်ပြီးဒီပကြီးသာသာပေါ်မှာခံစားမှုတွေကအများကြီးအားနည်းနေပါတယ်။အားကြောင့်အားနည်းတဲ့အစိတ်ပိုင်းကြီးရှိနေတာလည်းပါတယ်။အဲတော့တော့ဒီပြဝဲလောကဒီအားနည်းမှုတွေကိုတည်မြဲတော့ပါနော်။အပြင်ကပကြီးဆရာတွေကစူးစမ်းပြီးတော့လောက်ကန်ပေးခဲ့လို့ရှိရင်ဒီတွင်းကလည်းတော်တော်စိတ်ဝင်စားမှုတွေရှိလာပါမယ်နော်။အဲလိုလေးပဲကျွန်တော်ပြောပါတယ်။ဒီပွဲရဲ့ထူးခြားမှုကတော့လာရောက်ပြတ်တဲ့ပကြီးဆရာတွေကပကိုးပကြီးဆရာတွေကြီးဖြစ်ပြီးသူတို့ရေးဆွဲထားတဲ့ပကြီးကားပေါင်း90ကျော်ကို9ရက်ကြာပြတ်တက်သွားမှာဖြစ်ပါတယ်။ပကြီးပညာရက်ကိုအားပေးမှုရှိသလောက်နည်းပေမဲ့ထူးတက်လာတဲ့ဒီဖက်ခေတ်မှာတော့မိဘတွေအနေနဲ့ပကြီးပညာကိုကလေးတွေစိတ်ဝင်စားအောင်အားပေးမှုတွေရှိလာတယ်လို့ဆိုလာသူကပကြီးဆရာတင့်ထူအောင်ပါ။သူကကလေးလူငယ်တွေကိုပကြီးပညာကိုဝါသနာအရသာလုပ်စေရှင်ပြီးအသက်မွေးဝမ်းကြောင်းတစ်ခုအနေနဲ့မလုပ်ဖို့ပြောပါတယ်ကျွန်တော်တို့ဆင်းခဲ့တဲ့ခက်ကာလမှာဆိုလို့ရှိလို့ရှိရင်အမှန်တမ်းလည်းအပြာပွဲတွေရှားပါပါရှားပါလာတဲ့အခါကျတော့ဒီအလုပ်ကိုလုပ်လို့ရှိရင်ဘယ်မိဘမှအားမပေးပါဘူးဒီကလေးတွေဒီပုံမှာပကြီးပညာရဲ့အမှုပညာပုံမှာသူတို့ကထိတွေ့မှုရှိခဲ့လို့ရှိရင်ဒီပကြီးပညာအမှန်တမ်းနဲ့လက်ခက်ခဲ့ပါဖြတ်ထွန်းရတယ်သူတို့ရဲ့လာစားအကုန်လုံးဒီရလက်ဖိနှော်ပြီးတော့ဒီပကြီးအသိပညာနဲ့ပတ်သက်ပြီးတော့ဘုံတော်တွေမှာပွင့်လင်းမှုတွေရှိလာမယ်ပို့ပြီးတော့လုပ်ငန်းတစ်ခုမှာထပ်ထပ်မြက်မြက်ရှိလာမှာအားလားကြောင့်ဒီကလေးတွေအနေနဲ့ဒီမိဘတွေအနေနဲ့လည်းကျွန်တော်တည်ကြားသိနေပါတယ်ကလေးတွေတဲ့အခုဆိုတော်တော်လေးတော့ခွန်င်းဖြစ်လာပါပြီတော်လေးကျူးစားတဲ့အခါကျတော့နိုင်ငံတကာမှာတော့မှလိုက်ပြန်ရတဲ့အဆင့်တွေလည်းဖြစ်လာတယ်အားလားမိဘတွေကအခုချိန်ဆိုတော့တော်လေးတဘောပေါက်လာပါတယ်ဒါပေမဲ့ဒီပညာနဲ့ဒီကလေးတွေမလုံစားသေးခြင်းပေမဲ့သူတို့ဘေးပညာနဲ့ပတ်သက်လာဒီပကြီးပညာရဲ့အတွေ့အထိကြောင့်သူတို့ရဲ့စိတ်တရားပို့ပြီးတော့တိုးတက်မှုလာတာအများကြီးနိုင်ပါကြောထင်ပါတယ်ဒီပြပွဲမှာလူတွေအားလုံးနဲ့သက်ဆိုင်နေတဲ့ငင်းချမ်းရေးအကြောင်းရေးထားတဲ့ပကြီးကားကိုထူးထူးခြားခြားပုံဖော်ခဲ့တဲ့သူကတော့ပကြီးဆရာမအေးတီရိခိုင်ပါဒီမှာဆိုလို့ရှိရင်မလူသားတွေအားလုံးလေကိုစားပြုပြီးတော့ဆွဲတာငင်းငင်းကြီးဆိုတာကမတို့လူသားတွေအားလုံးအတွက်အကုန်ကြုံဝင်နေလေငင်းငင်းမှသာကဘာကြီးလှပ်ပါမှာဟုတ်ဟောလာလာကြောင့်မမ human war ပြီးပြီဆိုပြီးတော့လူသားတွေအားလုံးနဲ့ဆိုင်တဲ့ကားလေးကိုအမလေးဆွဲတာလာငင်းငင်းကြီးအတွက်ရည်ရွယ်ပြီးတော့ဗောနော်ကျေးဇူးပါ